လာမယ့်အောက်တိုဘာလ၂ရက်မှာကျင်းပမယ် WNC Nike All Night Limit လက်ဝဲစင်ခေါ်ပွဲမှာအဓိကတွဲဆိုင်အဖြစ် UFC Fighter Sabasinski နဲ့ထိုးသမက် Dave ကမြမရိုးရလက်ဝဲရဲ့တိုက်ခွက်တွေသုံးပြီး UFC Fighter Sabasinski ကိုအနိုင်ယူသွားမယ်လို့ပြောခဲ့ပါတယ်။အသက်38နှစ်အရွယ်အမေရိကန်နိုင်ငံသား UFC Fighter Sabasinski က20ပွဲနိုင်10ပွဲရှုံးမှတ်တမ်းပိုင်ဆိုင်ထားပြီးတရည်ဝဲမရှိခဲ့ဘူးလို့သိရပါတယ်။ UFC Fighter Sabasinski အတွက်လက်ဝဲစင်မြင့်တဲ့ပထမဆုံးထိုးသမက်ပွဲဖြစ်ပြီးDave ကလက်ဝဲစီးမြင့်တဲ့အတူကျွန်တော်ကိုရင်ဆိုင်မှုတသိရှိတာလေးစားပါရင်သူနဲ့ရင်ဆိုင်ရမှာကိုလည်းပြောပါရင်ကျွန်တော်တို့ယင်းနည်းပေမဲ့ကျိုးဝိုင်းနဲ့မှာတော့မေဆွေရည်သူမရှိပဲထိုးတက်မှာပါကျွန်တော်ရဲ့အားသာချက်ဖြစ်တဲ့ဒတောင်ရိုက်ချက်နဲ့မြမဟန်ဖြစ်တဲ့ခေါင်းတိုက်ခေါင်းရိုက်ချက်တွေအဓိကသုံးသွားပါမယ် UFC Fighter အများစုကလက်ဝဲစီးမြင့်တဲ့မထိုးချင်ကြဘူးအများစုကညင်ကြတယ်ကျွန်တော်နဲ့ထိုးတက်ဖို့စီစဉ်တဲ့အတွက် UFC Fighter Sabasinski နောင်တရသွားပါလိမ့်မယ်လို့ပြောခဲ့ပါတယ်အသက်28နှစ်အရွယ် Dave နဲ့အသက်38နှစ်အရွယ် UFC Fighter Sabasinski တို့အတွက် WNC မှာပထမဆုံးထိုးသက်သွားမှာဖြစ်ပြီးဒီပွဲစဉ်ကိုလာမယ့်ဩဂုတ်လ2ရက်မှာမန္တလေးမြို့မန္တလာသီရိအားကစားရုံမှာကျင်းပသွားမှာဖြစ်ကတွဲဆိုင်6ဆိုင်နဲ့ချန်ပီယံလူပွဲတွဲဆိုင်2ဆိုင်ပါဝင်မှာဖြစ်ပါတယ်